ဆရာသိခါရာသိခါရာပြစ်ဆရာဝိညာဏဝိညာဏပြစ်ဆရာနာမရူပနာမရူပပြစ်ဆရာသာလာရတာသာလာရလားပြစ်ဆရာဖတ်တော်ဖတ်တာပြစ်ဆရာဝေဒနာဝေဒနာပြစ်ဆရာသဏ္ဍာန်သဏ္ဍာန်ပြစ်ဆရာဥပါဒါနဥပါဒါနပြစ်ဆရာဘဝဘဝပြစ်ဆရာဇာတိဇာတိပြစ်ဆရာသရမရဏသောကပရိဒေဝဒုက္ခဒေါမနကုပါရတာသံမွန်းတိဧဝမေတ္တာကေဝလသဒုက္ခခန္ဓာသမှုရောဟောတိအဲ့ဒါဘုရားရဲ့ပထမဆုံးစဉ်းစားတာပါဆိုရင်အဖန်ဆိုတဲ့ဘာဝဓမ္မတရားတစ်ခုမူလဘုဒ္ဓအဖြစ်လက်ဆုပ်လက်ခံပြိုင်ပိုင်နိုင်နိုင်ရရှိနိုင်မှုကိစ္စပါရေးကြည့်ပြီးဘုရားရဲ့တကဘာလုံးဝချင်းချင်းမရှိတဲ့ခါနဲ့အမှန်တရားဟာပြင်းလဲ။ဘာသာမျိုးစုရှိတယ်ခရိယာ၊ဟိန္ဒူ၊ဗတိ၊မွတ်စလင်၊ဘုရားဘာသာ၊ဂျူး၊ယေဟူဒီ၊စသဖြင့်ဘာသာတွေအမျိုးမျိုးဘလောက်ပဲများနေနေ။အားလုံးမှတဘောစိတ်ညီပြီးတော့မှန်နေလို့လက်ခံထားတဲ့တရားတစ်ခုရှိရအဲ့ဒီတရားကိုဒုက္ခကြီး6နှစ်တိုင်တိုင်ဥလူဝရတော်နေတယ်ဖြာတပါးရဲ့ကျင့်တယ်တပါးရဲ့အိတ်တယ်တပါးရဲ့စားတယ်တစ်ခတ်တည်းစားတယ်သုံးကလုတ်ခဲစားတယ်သိရပြည့်ရတဲ့စားတယ်အကုန်လုံးအဟာရတွေလုံးဝဆုံးပြည့်ပြီးတော့အငတ်ခံနေစားတယ်ဒီကိစ္စလေးဘာလို့လုပ်တာလဲအဲ့ဒီအမှန်တရားလေးကိုတွေ့ချင်အလောမတရားရရည်ဘယ်လိုရမလဲဆိုတော့ဒီခန္ဓာကိုယ်ဟုတ်အဲ့ဒါဧဝမေတ္တာကေဝရတ္တဒုက္ခခန္ဓာကသမှုရောဟောဒီအကုန်လုံးထိုင်ပြီးတော့ဘုရားဘုရားဖြစ်မဲ့မြင့်ထိုင်ပြီးတော့နံပါတ်1ဉာဏ်ဥရမှာသိစားလိုက်တဲ့အခါကျတော့အဲ့ဒီဒုက္ခဒုက္ခသွားတယ်အဲ့တော့ဘုရားဘာသာဗမာတွေကတော့မြင်ရင်ဘာလို့ဘုရားဘာသာဖြစ်နေကြတယ်လဲမြင်ရင်ဘယ်နဲ့ပြန်ပြေးမလဲဒုက္ခမှလွတ်ဖို့ခရိယဘာသာဝင်သွားမြင်ခင်ဗျားတို့ဘာလို့လို့ခရစ်တော်ကြီးညိုလဲကိုကိုလဲစိတ်ကတဲ့သာဝရဘုရားဒီလိုပူဇော်လဲပါလာလဲဘာလို့မလုပ်နေရဒုက္ခကလွတ်ဖို့အဲ့ဒီဘာသာဝင်လည်းပဲဒီဟိတုဘာသာလည်းမမြင်ရင်ဘာလို့မလုပ်နေတာလဲဆိုဒုက္ခကလုပ်ဒီတော့ကမ္ဘာဘာသာကြီးလေးရနေတာအားလုံးရဲ့ရည်မှန်းချက်ဟာဘာလဲဆိုတော့ဒုက္ခကလုပ်ဒုက္ခကလုပ်ဆိုတော့ဒုက္ခဆိုတဲ့သဘောကဓမ္မကိုကိုယ်မှရှိနေဘူးဟမ်သမားဒုက္ခရှိတယ်လို့ဆိုတာဝေခမ်းတယ်ရောက်နေဘူးလားမှန်ပါဘာလို့ရှိလို့လားလဲအဲ့ဒီဒုက္ခကလွတ်မြောက်အောင်လူသားလူကြီးအကုန်လုံးအားထုတ်ဟိုနောက်ပြေဆုံးကြတော့သူပြည့်ရတဲ့ဟိုဘက်ရောက်တော့ခါကြတော့ဒီကောင်းဝင်ဘုံသားရောက်တယ်ဟောလာနတ်ပြည့်ပြမပြည့်ဘုရားဘာသာကလည်းပဲနိဗ္ဗာန်အထည်ရောက်တယ်ဟောလာလေအဲ့ဒါတော့သိမိဌာနလုံချင်းနေကြတယ်ဟိုဘက်ကိကကိုကသွားပြီးတော့စဉ်းစားတဲ့ခါကျတော့ဘုသူ့ကိုသိရတာအဲ့တော့သိရမယ်ဆိုတဲ့တရားကဖြစ်သိရမယ်ဆိုတဲ့တရားကဘုသူတို့ဆိုတဲ့ဒုက္ခဒုက္ခဒုက္ခကလားပယ်ပြည့်လို့ရပါမလားလို့မရပါဘူးပယ်လို့မရလွတ်မြေလို့လည်းမရအဲ့တော့ဘာလို့ဟိုရလဲဆိုတော့သိအောင်လို့အဲ့တော့ဒုက္ခကိုသိရင်တော်ပြီဗျာသိအောင်လားအထုအဲ့ဒီဓမ္မစကြာရဲ့အလိုထောက်ကြည့်တော့ဒုလူလူကဒုက္ခမသိတဲ့လူတွေဖြစ်မနေဘူးလားမှန်ပါလား
အမှန်တကယ်တွေ့ကြည့်တော့လည်းဒုက္ခတကယ်မသိတဲ့လူကြီးအဲ့ဒီဒုက္ခကိုသိနေရတဲ့ဒုက္ခကိုဒုက္ခမှမသိဘဲနဲ့ဒုက္ခချမ်းသာလို့ထင်မှားပြီးတော့လိုက်စားနေရမှုကြောင့်တတ္တလောကကြီးတစ်ခုလုံးဟာဒါတော့ဆင်းရဲဒုက္ခတွေဖြစ်နေတယ်ဒီတော့ဒီဒုက္ခဘာသာတည်းကလက်ခံတယ်အမှန်တရားမဖြစ်ဘူးဖြစ်ပါကိုယ်ကဒီဘက်ကျတော့ကိုယ်သွားလိမ့်မယ်ဘယ်လိုကိုယ်သွားမလဲတချို့ဘာသာကဒုက္ခဟာထားပါရဲ့ဘုရားကပေးချတယ်ဟုတ်လားမှန်ပါလေတချို့ဘာသာကျတော့နတ်တို့ဗြဟ္မာတို့ကနေပြီးတော့ဖန်တီးပြီးတော့ပေးလိုက်တဲ့ဒုက္ခအဲ့တော့ခုကဘာမှသိချာကြည့်တဲ့အခါကျတော့ဘာပြောဘုရားဘာသာတစ်ခုကတော့ဒီအဲ့ဒီဒုက္ခကဒါမဲ့အမင်းလို့တဲ့ဒုက္ခရပင်းရမှာမလဲမဲ့အမင်းလို့တဲ့ဒုက္ခမှာလာလေမင်းလို့ပြအောင်ဖြစ်မှာဘောသွားပါလေသူများကလည်းလုံပြီးတဲ့ဒုက္ခစေမင်းတို့လွတ်လပ်ရေးလုပ်တယ်ဆိုတဲ့အဓိပ္ပာယ်လကားတယ်ဟုတ်လားမှန်ပါအဲဒီတော့လွတ်လပ်ရေးရအောင်ဒီဒုက္ခကင်းအောင်လုပ်ရမယ်ဆိုတဲ့ပြဿနာသူနေရတဲ့ပတ္တလောကကြီးတစ်ခုလုံးကိုယ်ကကောင်းပါလေဆိုတော့ဒုက္ခပါချမ်းသာပါဆိုတဲ့ဟာကြီးအကုန်လုံးစုပုံကြည့်ဘယ်တည်းမှမကောင်းဘူးနောက်ဝေဆုံးတာဟုတ်ပါပါအဲ့ဒီလိုဒုက္ခဒုက္ခနှလုံးခွဲပြပြီးတော့လာတဲ့အခါကျတော့ဒုက္ခဆိုတဲ့အဲသဘာဝဓမ္မလေးဟာအမှန်တရားအမှန်တရားဆိုတာဘာပြီးတော့ကဘာမှာရှိတဲ့သတ္တဝါတွေအကုန်လုံးကယာလုံးကြီးလက်ခံတဲ့တရားဟာဒုက္ခပဲဘူးပါပါပါဒုက္ခဒုက္ခဒုက္ခကြတော့ယာလုံးကြီးမဟုတ်ဘူးဟုတ်တော့မလားပါပါတချို့လူကဒီနေ့မှအဲ့ဒါတချို့လူကကြားမှာကြားနေတဲ့ခက်တောင်းပါအဲ့ဒီလိုအငြင်းကုန်ပွားနေတဲ့သဘောတရားဟုတ်လားဒုက္ခကြောင့်ဒီလိုမြင်အကုန်လုံးသဘောတူအဲ့ဒါကောင်းကြတယ်မှန်ပါဒုက္ခအဲ့ဒါဗမာဟာရဒုက္ခလားမဟုတ်ဘူးကိုကိုရင်ကြီးကလားကောဒုက္ခကောင်းရဒုက္ခသွန်နာမနဲ့လူကဒုက္ခအဲ့ဒါတော့ဒီသဘာဝပြီးအလုံးစုံသောနေရာ၌တက်နှံ့ပြီးတော့တည်ရှိနိုင်တဲ့ဒုက္ခဆိုတဲ့သကလုံးစလုံးကိုဂေါရမဘုရားကဖန်တီးပြီးတော့လူလက်ချင်းအပြင်ဒုက္ခပေါ်လာဟာလားအဲ့ဒီဒုက္ခကိုကင်းရအောင်ပဲလုပ်မယ်ဒုက္ခဒုက္ခမှသိဒုက္ခကိုဒုက္ခမှသိရေချာမပြီးဘူးလားပြီးရပြီကိုကိုယ်တိုင်ခုဒီအချုပ်ခန်းထဲမှာရောက်နေတာကိုသိရင်ဒီလူဟာလွတ်ရဖို့လမ်းကပေါ်လာမှန်ပါဘူးအချို့လူကျတဲ့ချုပ်ခန်းကလေးတွေကြတော့ဒီနောက်ရင်းနဲ့ထားတာသူတို့ပဲမသိဘူးမသိအောင်တော့ကိုယ်ပဲဒီသက်ခက်ခွေးနဲ့ဗာလေးနဲ့လှုပ်ထားတယ်ဟုတ်ပါဘူးမျက်စိလဲပြီးတော့သူ့နေရာအောင်းမင်းအဲ့လိုဒုက္ခတွေဘုံမှနေပါလေဒီဒုက္ခမှမသိဘဲနဲ့ဒုက္ခထင်ပြီးတော့ဒီလိုရွှေရွှံလန်းလန်းနဲ့ဆင်းမြန်းစရာဖြစ်တယ်တို့လားရပါတယ်ဟုတ်မှားပါလားရပါတယ်ဒါလို့ဒီတော့မှားလိုက်အဲ့ဒီတဘာဝဓမ္မကိုသိချာလိုက်ကြည့်တယ်ဒုက္ခဒုက္ခမှသိအောင်အထုံးဒုက္ခကိုဒုက္ခမှသိတဲ့အခါကျတော့အဲ့ဒီဒုက္ခပပျောက်ရေးကိုကျေစားတော့မယ်အထုတ်တော့မယ်ဒုက္ခမှမသိပဲဒီယောဂပျောက်ရေးရဲ့အတွက်အထုတ်တော့အဲ့ဒီတော့ပထမဦးဆုံးအရေးကြီးတာကဒုက္ခကိုဒုက္ခမှသိကြတာပါအဲ့တော့ဘုရားကမလုပ်ဘူးလေခုနပြောတယ်ပထမဆုံးရွတ်ခဲ့တဲ့အဝိဇ္ဇာသစ္စာသင်္ခါရဆိုတာကိုဒီအချိန်လောက်ပါစပြီးရွတ်ခုနအားလည်းထရတာဒီအချိန်တော့ကဘယ်ကြောင်ထရလို့ည9နာရီတော့10နာရီတော့ကြောင်ဒီတပုတ်ကထရရွတ်ဘာဖြစ်လို့လဲဆိုတော့ဘဝတန်တရာကြီးကိုတလောက်ပြင်းပြင်းထန်ထန်
ရုပ်ဖတ်တရဆယ်ပြီးတော့ကြည့်တဲ့ခါကျတော့စီစုံပြန်နဲ့နှမ်းကြည့်တယ်ပဲပဲနဲ့နဲ့ကြည့်တယ်စိတ်နိုင်လေးလေးထိုနှမ်းတဲ့ကနှမ်းစီထွက်လာတယ်မှန်ပါတယ်ဟုတ်လားမှန်ပါတယ်အဲ့တော့သဘာဝဓမ္မကြီးကိုအကုန်လုံးသတ္တိဉာဏ်ညာရတမဉာဏ်ဆိုတဲ့ဒီညာနှစ်ပါးနဲ့ပြည့်ဝပြီးတော့ကြည့်တဲ့ခါကျတော့အနှစ်သာရကြီးအကုန်လုံးထွက်လာအဲ့ဒီအနှစ်သာရဟာဘာလို့ဆိုတော့နောက်ပိတ်ဆုံးသွားကြည့်တော့ဧဝမေတ္တကေဝရတဒုက္ခခန္ဓာတတမှုပြောဟုတ်ဘယ်သူမှမကြည့်ဘူးအကုန်လုံးကလည်းအဲ့တော့ဒုက္ခကင်းအောင်လုံနေရတော့တာပြောတာအဲ့တော့ဒုက္ခကိုအတိအမှပြည့်တယ်ဒုက္ခကိုလက်ခံတယ်ဆိုတာကကဘာရှိတယ်ဘာအယူဝါဒတွေမှန်သမျှအဲ့ဒီဒုက္ခကိုအကုန်လုံးလက်ခံတယ်အဲ့ဒီဒုက္ခကိုလက်ခံမှသာလေဒုက္ခကိုကြောက်တာပြန်လိုက်ရင်ဘာဖြစ်လဲဒုက္ခဟောဖယားအကိုကြီးလိုသေးလားလိုပါနတ်အကိုကြီးလိုသေးလားလိုပါဓမ္မယအကိုကြီးကိုယ်ကိုယ်တိုင်ကိုလုံးဝဝူရတယ်ခုနကတော့ဒုက္ခဆိုတဲ့သဘာဝဓမ္မကိုကြောက်နာခံကြလိုက်နောက်ဘုရားမှာဟောတဲ့ဒုက္ခဆိုတာပြန်လာတယ်သံခိတေနပိစုပါရနဲ့ခန္ဓာပြီးဒုက္ခဟောဒီခန္ဓာ၅ပါးဒီခန္ဓာ၅ပါးဆိုတာတရားရည်ကြီးတယ်ဘုရားရည်ကြီးရဲ့ခန္ဓာကိုယ်ခြိပြားကစပြီးတော့ခြံပြားအသိဒီရုပ်သူအဲ့ဒီရုပ်စုကြီးကိုအမြင်အောင်သဘာဝဓမ္မကအဲ့ဒီရုပ်စုကြီးထဲမှာဘာရှိဘာမရှိအဲ့ဒါဆံများကနေပြီးတော့ခြေပြားအစီရှိတယ်အဲ့ဒီရုပ်ပစ္စည်းတွေမှာအစွဲပါနေလို့ရှိရင်မဒုက္ခတံခိတေနပိစုပါရနခန္ဓာပိဒုက္ခတံခိတေနသူလူချင်းချင်းနဲ့လူချင်းဆိုရတော့ပိစုပါရနခန္ဓာပိအစွမ်းနေတဲ့ဘဝတော့ခန္ဓာ၅ပါးတို့တည်းဒုက္ခဖြစ်ကုန်ပြီဒီတော့လူလူလေးလေးခုနကတော့ပြောတယ်ကြောက်ကြတာဘယ်လိုဖြစ်ရလဲတံခိတေနပိစာနုပါရနခန္ဓာပိဒုက္ခဒီပါဠိဘယ်မှာပြန်လိုက်ရဲ့အဲ့ဒီပါဠိတံခိတေနအခြင်းအပြင်သွားရရှိလို့ပိစာနုပါရနခန္ဓာပိဥပါဒံအစွဲမပါသောခန္ဓာ၅ပါးတို့စီလီဒုက္ခခြားနိုင်အစွဲမပါရဲ့ဒီခန္ဓာခြားနိုင်ဒီတိမဲတဲ့ဒီသီးရသည်ဘုရားဒီပဲကောင်းတဲ့ပန်းတို့ဆိုင်ပန်းမဲ့လာကြည့်တဲ့ခါကျတော့ခန္ဓာ၅ပါးဟာအစွဲပါမှဒုက္ခအစွဲမပါရင်ဒုက္ခရှိအဲ့တော့စားတဲ့တောက်တဲ့ရှူဆိုင်တဲ့ဆိုတဲ့လုပ်ငန်းကိစ္စတွေမှာလည်းအစွဲပါရင်ကောင်းတယ်အစွဲမပါရင်မကောင်းဘူးဒီလိုဖြစ်လို့မှန်ပါလားအဲ့တော့အရေးကြီးတာပါလေဥပါဒံဆိုတဲ့အစွဲဟာဘုရားရဲ့တရားမှာအချက်အကျဆုံးသောချက်အပိုင်ဆုံးသောတရားပဲ။ကောင်းတာလို့ရဥပါဒါမှာလို့ဖြစ်ပါမလား။မဖြစ်ပါဘူး။မဖြစ်ဘူးမကောင်းဘူး။ကောင်းမှုကုသိုလ်လုပ်တဲ့အခါပဲဒီအဆွတ်ပါပြီးတော့မြုပ်နေပါရဲ့။နှုတ်မကောင်းမှုကုသိုလ်ဒုစရိယလို့ရင်ဟောမဆွတ်ပါဘူး။မဆွတ်ဘူး။အဲ့ဒီလူကြီးကောင်းမှုကုသိုလ်ပြုလုပ်တဲ့နေရာမှာဖြစ်စေမကောင်းတဲ့အကုသိုလ်ဓမ္မကိုပြုလုပ်ပြီးဖြစ်စေအဲ့ဒီမှာအစွမ်းမပါရင်အင်မတန်ကြီးလေတော့အပြည့်မရှိဘူးမှန်ပါလားမှန်ပါဗျာဒါကြောင့်ဒီဖယားကဒုက္ခသစ္စာကနေပြီးတော့ခြင်စားရတာအစွမ်းနဲ့တဘောတော့ခန္ဓာ၅ပါးရှိနေရင်ဆိုလိုရင်းဒီဘက်ကမင်းခန္ဓာကိုယ်ကိုမင်းဆွဲရင်မင်းဒုက္ခပါတယ်ဒီတော့ကိုကိုကိုမဆွဲဘူးခရရ
အဲ့ဒီမှာဖရားတဲ့လောကလူကားနဲ့ခါရသည်ဥဇာကိုလာသူတို့ကလောကလူသားကပါလို့ရှင်လေအဲ့ဒီဒုက္ခကိုခံစားချက်မှန်ပါဗျာဟုတ်လားဒီဒုက္ခလေးတွေကတော့ဒီဟောတဲ့ဒီပညာလေးတော့စားရကြည့်ပါမလို့ဟုတ်လားထိုးတလုံးလုံးနဲ့တွေ့ခါအချက်သမန်နဲ့ပူရပူရသွားပြီးနေတယ်မြေပြီးတော့စားတော့တကယ်တာစပ်တော့လားမှန်ပါဆက်ပါတယ်အစပ်ပဲပါလို့နည်းနည်းလေးတော့တို့လည်းရအောင်မဟုတ်လားမှန်ပါဒီတော့မှရတာပေါ်တယ်တိတိဟာရရတယ်အလကားပြည့်မကုန်ဘူးလားမှန်ပါအဲ့ဒါကြောင့်ဒီအစွန်းလေးကပန်းနေတော့ဒီအစွန်းလေးကိုလူချင်းနဲ့သူစွန်းလန်းတဲ့ကိစ္စပစ္စည်းကိုလူတွေကလိုက်ပြီးတော့လှုပ်ပြရတယ်မျက်စိဆွဲလန်းတာ၊နားဆွဲလန်းတာ၊နှာခေါင်းဆွဲလန်းတာ၊ရှားဆွဲလန်းတာ၊ခန္ဓာကိုယ်ဆွဲလန်းတာတဲ့။ဒီငါ့ဘုရားဆွဲလန်းတာကိုငါ့ဘုလို့လိုက်ပေးနေရင်ငါတို့ကအဲ့ဒါမေးရတော့မစမ်းမဟောဘူး။ဟုတ်လား။မှန်ပါ။အဲ့တော့တစ်ခါတစ်ခါမျက်စိကဆွဲလို့မျက်စိကခိုင်းတဲ့အခါအလုပ်ကိုညှင်းပယ်ပြီးတော့ဇွတ်မိတ်အိတ်လိုက်တဲ့အခါနည်းသက်တာပါ။ဟုတ်လား။မှန်ပါ။အဲ့ဒါကြောင့်ဒီမျက်စိနာနာရှားကိုဟရိယဆိုတဲ့ဒီကိစ္စတွေကိုကကိုကဖြစ်လာတဲ့ဒီပစ္စည်းတွေကိုကိုကပိုင်နိုင်အောင်တံဝရတရားနဲ့အုတ်ထိပ်ပြီးတော့သွားလို့ဖြစ်ရင်မျက်စိကြောင့်လည်းဒုက္ခများများမဖြစ်နားကြောင့်လည်းဒုက္ခမဖြစ်နှာခေါင်းကြောင့်လည်းဒုက္ခမဖြစ်ရှားကြောင့်လည်းဒုက္ခမဖြစ်ဒီတော့ဒီလူတွေကဒုက္ခဖြစ်နေကြတာကတရားတော်မှာလားမျက်စိရဲ့နားရဲ့နှာရဲ့ရှားရဲ့ကိုယ်ရဲ့ဆိုဟောဒီနားလေသူတို့တို့ကပြင်းလာအဲ့ဒါကြောင့်ဒီမျက်စိနဲ့ယူပါရကိုမြင်တယ်မြင်ုံနဲ့သာမဆွဲနဲ့ဟမ်မှန်ပါဗျအဲ့တော့မျက်စိကဘာဖြစ်လဲမြင်သိတယ်မြင်တယ်သိတယ်နှစ်မျိုးရှိမြင်တယ်ဆိုတာကဘာလို့ဒီကအမှန်တရားပါမျက်စိရဲ့သဘာဝလုံးကအဲ့ဒါကြောက်ရဲမဘူးကြီးတွေ့ဘူးဘူးမြင်တယ်ကြောက်ခွေးကြီးတွေ့ကြောက်ခွေးမြင်တယ်အဲ့ဒါမြင်တာတည်းခါဟမ်အဲ့တော့ဒီမျက်စိကမြင်ရောမြင်တာဗရဏပြေကြသူရဲ့ဒီဟောရမော်လေးသူ့ဘက်သူ့ဘက်ကိစ္စကရှိသေးတယ်သူ့ဘက်ကိစ္စကတော့ဘာမှမဟုတ်ဘူးကြည့်ဗမာလားလုံးတဲ့ခါကျမြင်တာကသဘာဝကြည့်တာကကာမကာမကြည့်တာဆိုတော့တမျိုးဖြစ်လာကြားတာကဘာဝသဘာဝနာဝနာကြားဟုတ်လားသူသဘာဝမကြားတဲ့ကာမကရှိသေးတယ်ဗါလဲနာထောင်နာထောင်ကြားတာနဲ့နာထောင်ကလည်းတမျိုးစီဟုတ်လားနှာခေါင်းကရှိတယ်သူသဘာဝလုံးမဟုတ်ဘူးလားလို့ဒီကတော့အဲ့အသက်ရှင်မရှိရင်ပြေမဘောအဲ့ဆောင်ပါလေနန်းနာပါဗမာဗမာကလူတွေတော့ချာမလို့ချင်းဟုတ်လားနန်းတယ်အဲ့တော့ကာမလို့အဲ့ဆရာကရစ်တဲ့ဒါတော်ပါလို့ကြီးတယ်ဒါကာမလို့အဲ့ဒီလူဒီမျက်စိနာနာရှားကိုဆိုတဲ့ဒီငါးခုကနေပြီးတော့ဗဟိတကဖြစ်တဲ့ယူပတ္တကန္တယတ္တဖုဒ္ဓဘဝဆိုတဲ့အာယုငါးဘဝနဲ့တွဲဆုံတဲ့အခါလေးမှာအဲ့ဒီလိုသဘာဝလုံမှန်းနေရပ်ထားနိုင်လောက်အောင်ဟုတ်လားကာမလုံမှန်းကိုမဆက်အောင်ကိုယ့်မျက်လုံးကိုထိမ့်ရမယ်ကိုယ့်နှာခေါင်းကိုထိမ့်ရမယ်ကိုယ်နားကိုထိမ့်ရမယ်ကိုယ့်ရှားကိုထိမ့်ရမယ်ကိုယ့်ကိုယ်ကိုထိမ့်ရမယ်အဲ့ဒီလိုထိုင်နေတဲ့အတွက်ကြိုးစားပြီးတော့အထောက်ရမယ်တရားကအဲ့ဒါသူများကခင်ဗျားတို့ဘာမှလာလို့မပေးဘူးဒီမှာတွေ့ခင်ဗျားတို့မျက်စိကိုရင်ကျက်အောင်သူများကလာလို့မပေးဘူးဟုတ်တယ်မှန်ပါဗျနားရင်ကျက်အောင်သူများကလာလို့မပေးဘူးကိုယ်ကိုယ်နဲ့လုပ်ရမယ်လို့ဒီဒါကြောင့်ဘုရားကဒီကိုယ်ကိုယ်ကိုအာကိုပြီးတော့ကိုယ်လေကိုထိုးစီအတ္တဤအတ္တနောနာထောကိုဟိနာထောပရောတိယဆိုတဲ့အဲ့ဒီတရားအတိုင်း
တခုသောတာကာနဇီဝကာယဆိုတဲ့မိမိကာနာကိုမှရှိတဲ့လုံငန်းဆိုင်ရာပတာရယုတ်ဒီကိုကိုယ်တိုင်ကြည့်စုပြီးတော့ကိုကိုယ်တိုင်အုပ်ချုပ်ပြီးလောက်ကိုင်းလွားခြင်းဖြင့်အမတမုံမြတ်သောအင်းကြီးရဲ့တန်တိဒုက္ခကိုရနိုင်ပါလိမ့်မယ်တော်တော့